မန္တလေးတိုင်းမြင်းချမ်းမြို့အတွက်အမှတ်15ချီမြင့်တရင်စေုပ်စုနာနေဆောင်ကိုမနေ့ကဒရုန်းနဲ့ပုံကျဲတိုက်ခတ်ခဲ့ရထိခိုက်မှုရှိတယ်လို့မြင်းချမ်းခရိုင်အမှတ်8တရင် NRDF ကထုတ်ပြန်ပါတယ်။ဧပြီ21ရက်နေ့3နိုင်ခွဲကမြင်းချမ်းမြို့အတွက်အမှတ်15ချီမြင့်တရင်စေုပ်စုနာနေဆောင်ကိုဝေငါအီနာကပုံစံနှလုံးနဲ့ပြစ်ချတိုက်ခိုက်ခဲ့တာဖြစ်ပြီးစေုပ်စုတန်ရာကိုစီရသွားတယ်လို့ဆိုပါတယ်ဒီအမှတ်15ကျွန်တော်မြင်းကျန်ပါရရှိတဲ့ဟိုအမှတ်15ချင်းမြတ်ရင်ကိုသွားချောက်ခဏအဲဟိုအိမ်မှာဘုံဒီနှလုံးအိနာကာပေါ့အိနာကာဘုံဒီခေါ်မှာပေါ့အိနာကာဘုံဒီနှလုံးကိုနှက်ချင်းတန်တန်သွားချောက်ခဲ့ခဏခြေကြိုက်တန်ရတော့ဒီနားနေနားနေဆောင်ချတာဆိုနားနေဆောင်မှာရှိတဲ့ဒီဟိုဒီခွေးတွေကတော့ဟိုတန်ရကိုစီရတယ်ခင်ဗျအဲ့ဒီကဟိုအဲ့ဒီအကြောင်းကိုလည်းဒီအဲ့အမှတ်15ချင်းမြတ်အဲ့ဒီအမှတ်15ချင်းမြတ်တန်ရင်မှာရှိတဲ့ဟိုတက်တွန်းဟိုဖျက်ပြရနေပြီးတော့တရက်လန့်ပို့ရခဏတခိုင်မှုမြင်းညံခရိုင်အမှတ်8တရင် NRDF မြင်းညံ district drone strike နဲ့မြင်းညံခရိုင်အမှတ်3တရင်တို့ပူးပေါင်းတိုက်ခိုက်ခဲ့တာလို့ဖော်ပြထားပါတယ်။ဒါပြင်မြင်းညံခရိုင်တွေကစေုပ်စုနဲ့ပတ်သက်ဆက်နွယ်တဲ့နေရာတွေနဲ့စေုပ်စုတွေကိုဆက်လက်တိုက်ခိုက်ဖို့ရှိနေတဲ့အတွက်ပြည်သူတွေအနေနဲ့စေုပ်စုနဲ့ပတ်သက်တဲ့နေရာတွေကိုသွာလာတာတွေမလုပ်ဖို့တတိပေးထားပါတယ်။မြင်းညံခရိုင်အမှတ်8တရင် NRDF နဲ့ပူးပေါင်းတပ်ဖွဲ့တွေဟာအခုလတွင်စေုပ်စုကိုတိုက်ခိုက်မှုတွေ3ချိန်ခန့်ပြုလုပ်ထားပြီးစေုပ်စုနောက်လိုက်ရဲစခန်းမှုအပါအဝင်20ကျော်သိဆုံးခဲ့တယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ။